ဒီကနေ့သာသနာတော်နှစ် 2568 ခုကောဇာနှစ် 1386 ခုနေုံလာပြီကျော်4ရက်2024ခုနှစ်6လပိုင်း25ရက်အင်္ဂါနေ့နနခင်းခါကာလမန္တလေးတိုင်းဒေသကြီးပြင်ဦးလွင်မြို့နယ်ပြင်စားရွှေချောင်းတစ္ဆာရွှေစီကျောင်းတိုက်တွင်မှာအထမအကျင့်ဆင်းရဲကျင်ပါကြတဲ့ခုနှစ်ရက်တရားစကားပွဲဒီကနေ့တတိယမြောင်နေ့နန္ဒခင်ခါကာလတရားဒေသနာများကိုနာယူကြည်ညိုကြရင်းဖြင့်မိမိတို့ရဲ့စိတ်ကိုယုံကြည်မှုတတ်တာတရားဖြင့်အားဖြစ်စေကြမည်အမှန်သိမြင်နားလည်မှုပညာတရားဖြင့်လည်းပဲစိတ်နှလုံးကိုငြိမ်အေးစေကြမည်ဒီကနေ့ယောဂီများကိုတနေ့တာစွမ်းအားရများလှူဒန်းထားကြတဲ့မိသားစုတွေကကွယ်လွန်သူဖခင်ကြီးဥမြင့်တန်းမိခင်ကြီးဒေါ်နုနုကြည်တို့အားရည်စူး၍ဥကျော်သက်ဥမျိုးကျွယ်ဒေါ်ထာထာဖြူဒေါ်မိမိကျွယ်ကျွယ်ကျွယ်အထဲဆိုင်မောင်နှမတစုညောင်ဖြူစကန်းရတောင်ကြီးမျိုးတဲ့ပြီးတော့ဘုန်းတို့ဒီနေ့ဓမ္မဒါနအလှူရှင်ဖြစ်လှူဒန်းထားကြတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။ဘိုးဘွားမိဘများကိုရည်စူး၍မထေးသေးလှိုင်းနဲ့မောင်ညီမများမန္တလေးမျိုးတဲ့။နောက်ပြီးတော့မိဘနှစ်ပါးအားအမှုထား၍မငိမ့်ငိမ့်ခိုင်မမိစာစာမိသားစုမန္တလေးမျိုးတဲ့။အတော့ဘုန်းဘုန်းတို့ဒီမိသားစုတို့ရဲ့ဓမ္မဒါနဓမ္မပူဇာအဖြစ်နဲ့လည်းပဲတရားနာယူကြမေ။အဲ့တော့ဒီနေ့ဘုံဘုံတို့ယောဂီများကိုဘလို့တရားမျိုးကိုဟောဖို့စဉ်းစားထားတော့ဆိုတော့အင်္ဂုတ္တပါဠိတော်တတ္တကနိပ္ပမလာရှိတဲ့ဒုတိယအခိတုတ်တံဆိုတာလေးကိုဟောမေလို့စီစဉ်ထားပါတယ်။အခိဆိုတာမီးလို့အဓိပ္ပာယ်ရမီးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဒီသုတ်တံမှာကြည်ကြည်ပြတ်ပြတ်ဟောတာမီးရဲ့အကြောင်းကိုဖုန်ဖုန်တို့တွေဟာနားလည်သင့်တယ်ဘာဖြစ်လို့လဲဆိုတော့မီးရဲ့ဆန့်ကျင်ဘက်ငြိမ်းအေးမှုဆိုတာကိုတရားဓမ္မတို့ဖုန်ဖုန်တို့တွေဟာလိုလားတောင်းတကြတဲ့အတွက်ကြောင့်နော်အလုံးဟာနှလုံးစေဝံငြိမ်းအေးခြင်းဆိုတဲ့အကျိုးရလတ်ကိုရကျင်ကြတဲ့ပုံကိုယ်လေးကြီးပဲဟုတ်လားဘုံဘုံတို့တရားစကားတွေနားထောင်ပြီးဆိုရင်စိတ်ထဲမှာငြိမ်းအေးမှုယတ္တဆိုတာကိုအတိုင်းအတာတစ်ခုထိခံစားကြရတယ်တရားနာတဲ့အခါမှာဘာကြောင့်ငြိမ်းအေးမှုဆိုတဲ့အရာသာကိုခံစားကြရတာတုံးလို့စဉ်းစားကြည့်တဲ့နဲ့ဘာလို့ငြိမ်းအေးသွားတာတုံးလို့အဖြေရှာမယ်ဆိုလို့ရှိရင်ပူလောင်မှုမီးဟာအတိုင်းအတာတစ်ခုထိငြိမ်းသွားတဲ့အတွက်ကြောင့်အေးသွားတာအေးတယ်ဆိုတာမီးငြိမ်းလို့အေးတာမီးမငြိမ်းရင်မအေးဘူးအဲ့တော့ဘုန်းဘုန်းတို့ရဲ့စိတ်နှလုံးကိုပူအောင်လောင်အောင်ရှို့မြိုက်တတ်တဲ့မီးတွေရဲ့သဘာဝကိုဘုန်းဘုန်းတို့ဟာနားလည်သင့်တယ်အဲ့ဒီမီးတွေကိုဘယ်ပုံဘယ်နည်းနှိမ့်သက်ရမလဲဆိုတဲ့နီလန်များကိုလည်းပဲကျွမ်းကျင်ထားတဲ့နယ်ပေါ့နော်ဒါကြောင့်မီးနဲ့ပတ်သက်ပြီးတော့ငြိမ်းအေးမှုကိုလိုလားရတဲ့ပုံကိုယ်တွေနားလည်ထားတဲ့နယ်လို့ယူဆလို့ဘုံဘုံကဒီသုတ်တန်လေးကိုပြောပြအခါတစ်ပါးမြတ်စွာဘုရားတာဝိထိမြို့တဲကိုစွန့်ခံကြွားအဲ့လိုစွန့်ခံကြွားတဲ့အခါမှာအဲ့ဒီမြို့ထဲမှာဥက္ကဋ္ဌတရီရလို့အမည်ရတဲ့ပုံနာကြီးတယောက်ကတော်တော်လေးချမ်းသာပုံရတယ်။သူကဘာတွေလှုပ်ထားတော့ဆိုတော့အလွန်ကြီးကျယ်တဲ့ရစ်ပူဇော်ဝယ်ကြီးလှုပ်ဖို့သူကစီစဉ်ထားတာ။ဒုက္ခဒုက္ခကအကျိုးရှိတယ်ဒါဟာကောင်းမှုဖြစ်တယ်လို့သူတို့ရဲ့ယုံကြည်မှုအရာလှုပ်ထားတာ
ဘလူတွေပြင်ဆင်ထားတော့ဆိုတော့နွားလာ900တဲ့အလွန်ချောတဲ့နွားကြီးတွေ900အကုန်တတ်မှာနော်နွားငယ်လေးတွေ900တဲ့နွားမတွေ900တဲ့သိုးတွေက900တဲ့စိတ်တွေက9005မျိုး900ဆိုတော့တရဝါလေးတွေအသက်ပေါင်း2500ပါเนาะအဲ့ဒါတွေကိုအကုန်လုံးပြင်ဆင်ထားတာအဲ့ဒါရစ်တိုင်ကြီးကလည်းကြီးကြီးစိုက်ထူထားတာလူတွေကလည်းအများကြီးအုံအုံဖြစ်နေတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားအဲ့ဒီနာရောက်သွားတဲ့အချိန်မှာအဲ့ဒီပုံနာကထွက်လာပြီးတော့မြတ်စွာဘုရားကိုဘာလျှောက်တော့ဆိုတော့မြတ်စွာဘုရားတဲ့မင်္ဂလာမီးကိုယူခြင်းရစ်တိုင်ကိုစိုက်ထူခြင်းဟာအလွန်မှအကျိုးကြီးတယ်လို့တပည့်တော်ကြားဘူးတယ်ဗျာတဲ့ပြောပုံလေးနော်မင်္ဂလာမီးကိုယူတာရဲ့ရစ်တိုင်ကိုစိုက်ထူတာရဲ့ဒါဟာအလွန်မှအကျိုးကြီးတယ်လို့တပည့်တော်ကြားဘူးတယ်တဲ့တော့သိတယ်လို့ပြောတာလားကြားဘူးတယ်လို့ပြောတာလားကြားဘူးတယ်လို့ပြောတာနော်အဲ့တော့မြတ်စွာဘုရားကဘာပြန်မိန့်လို့ဆိုတော့ပုံနာတဲ့ငါလည်းပဲမင်္ဂလာမီးကိုယူခြင်းရစ်တိုင်ကိုစိုက်ထူခြင်းဟာအလွန်မှအကျိုးကြီးတယ်လို့ငါလည်းကြားဘူးတယ်တဲ့သူပြောတဲ့အတိုင်းပြောတာနော်မြတ်စွာဘုရားလည်းပါတယ်တော့ကြားဘူးတယ်တဲ့အဲ့ဒါပုံနာကဒုတိယပြီးနှစ်ကြိမ်မြောက်ထပ်ပြီးတော့လျှောက်ထားပြန်တယ်မြတ်စွာဘုရားမင်္ဂလာမီးကိုယူခြင်းရစ်တိုင်ကိုစိုက်ထူခြင်းဟာအလွန်မှအကျိုးကြီးတယ်လို့တပည့်တော်ကြားဘူးတယ်ဗျာပုံနာငါလဲကြားဘူးတယ်ဒီတိုင်းပဲအမိန့်ရှိ3ချိန်မြောက်ထပ်ပြီးတော့ဒီတိုင်းလျှောက်တယ်မြတ်စွာဘုရားလည်း3ချိန်မြောက်ဖဲထပ်ပြီးတော့မင်္ဂလာမီးကိုယူခြင်းရစ်တိုင်ကိုစိုက်ထူခြင်းဟာအကျိုးကြီးတယ်လို့ငါလဲကြားဘူးတယ်စကားကရှေ့မတူနော်အဲ့ဒီချိန်မှာရှင်အာနန္ဒာကမနေနိုင်ဘူးထလာပြီးတော့ပုံနာကြီးကိုဘာပြောလို့ဆိုတော့ပုံနာတဲ့မြတ်စွာဘုရားကိုအဲ့လိုမလျှောက်ရဘူးအရှင်ဖေဟာအကျိုးကြီးဖို့အတွက်တကယ်စစ်မှန်တဲ့ချမ်းသာကိုရဖို့အတွက်မင်္ဂလာမီးကိုဘလို့ယူရမှာလဲရစ်တိုင်ကိုဘလို့ထူရမှာလဲရစ်ပူဇော်ခြင်းအမှုကိုဘလို့ပြုရမှာလဲလို့အဲ့ဒါလို့မေးရမှာတဲ့သင်ကြားဘူးတာတွေလျှောက်ပြောနေလို့ဖြစ်တာမဟုတ်ဘူးသင်ပေးတယ်ရှင်သန္တာကအဲ့ဒီကြားတော့မှပုံနာကြီးကမြတ်စွာဘုရားအကျိုးကြီးစုများဖို့အတွက်စစ်မှန်တဲ့ချမ်းသာကိုရဖို့အတွက်ကောင်းမှုဖြစ်ဖို့အတွက်မင်္ဂလာမီးကိုဘလို့ယူရမှာလဲရစ်တိုင်ကိုဘလို့ထူရမှာလဲတပည့်တော်ကိုတွင်တင်ဆုံးမတော်မူပါဗျာရှောက်တယ်အဲ့ဒီကြတော့မှမြတ်စွာဘုရားအကျိုးကျေးဇူးများဖို့အတွက်ရစ်ပူဇော်ခြင်းအမှုကိုဘလို့ပြုရမလဲဆိုတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကအထူးသဖြင့်မီးနဲ့ပတ်သက်ပြီးတော့သူတို့ကမီးပူဇော်ကြမှာ哦မီးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားအဲ့ဒီမှာဟောတယ်ပုံနာတဲ့အခုသင်တို့လုပ်နေတယ်နော်ဒီရစ်တိုင်ထူမှုမီးပူဇော်မှုကတော့ဒီရစ်ပူဇော်မှုမပြုခင်အစတဲ့ကိုကတင်တော့ဟာအလွန်တရာမှဆင်းရဲတဲ့ပူလောင်တဲ့မကောင်းကျိုးကိုဖြစ်စေတတ်တဲ့လက်နှက်ကြီး၃မျိုးကိုစိုက်ထူရာရောက်နေတယ်တဲ့ဆင်းရဲမှုကိုပွားစေမဲ့ဆင်းရဲမှုကိုဖြစ်စေမဲ့လက်နှက်ကြီး၃မျိုးကိုစိုက်ထူရာရောက်နေတယ်အဲ့ဒီလက်နှက်ကြီး၃မျိုးကဘာတုံးဆိုတော့ကာယကံလက်နှက်ဝစီကံလက်နှက်မနောကံလက်နှက်အဲ့ဒါကိုမြတ်စွာဘုရားရှင်းပြီးတော့ပြောပြတယ်ပုံနာတဲ့သင်ဟာဒီပူဇော်မှုအမှုကိုမပြုခင်တည်းကစငါနွားတွေကိုဘလောက်ဘလောက်တတ်မယ်စိတ်တွေကိုဘလောက်ဘလောက်တတ်မယ်လို့သင်စိတ်ကူးနေတာရှိအဲ့ဒီစိတ်ကူးမှုဟာသင်ကိုသင်သူများကိုရောသင်ကိုရောဆင်းရဲစေမဲ့မနောကံလက်နှက်ကြီးကိုသင်စိုက်ထုတ်လိုက်စိတ်ထဲကတွေးနေတာ哦အဲ့ဒီအတွေးတွေကဘာလို့ကိုယ့်ကိုယ်ကိုဆင်းရဲစေမဲ့လက်နှက်ကြီးကိုစိုက်ထူလိုက်တာအဲ့တော့သင်တို့ကဘာလဲဆိုတော့ကောင်းမှုပြုမယ်လို့ရည်ရွယ်ပြီးတော့မကောင်းမှုကိုပြုရာရောက်နေတယ်ကုသိုလ်ပြုမယ်ဆိုပြီးတော့အကုသိုလ်ကိုပြုနေတယ်ကောင်းတဲ့ဒုက္ခတိမက်ကလမ်းကိုရှာမယ်ဆိုတဲ့ရည်ရွယ်ချက်နဲ့မကောင်းတဲ့ဒုက္ခတိမက်ကလမ်းကိုရှာဖို့ရာရောက်နေတယ်အော်လူလောကမှာဒါမျိုးတွေရှိရဲ့နော်ကောင်းတာလုပ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့တကယ်လက်တွေ့ကြတော့ဘာကိုပဲလုပ်ဖြစ်သွားတာတော့မကောင်းတာကိုပဲလုပ်ဖြစ်သွားတာကိုလုပ်နေတာကိုတချို့မကောင်းပါပဲနဲ့ကောင်းတယ်လို့ထင်နေတာတွေကမရှိဘူးလား
ရှိတယ်ကိုမြတ်စွာဘုရားအဲ့ဒါကိုပြောတာနောက်ပြီးတော့တင်းတို့ဟာဒီပူဇော်ပွဲအမှုကိုမပြုခင်အေးနွားတွေကိုဘယ်လောက်တတ်လိုက်ကြစိတ်တွေကိုဘယ်လောက်တတ်လိုက်ကြတင်းတို့ပြောဆိုနေတာရှိတယ်အဲ့ဒါဟာဆင်းရဲဒုက္ခကိုပွားစေမဲ့ဒုတိယဝစီကံလက်နက်ကိုစိုက်ထူလိုက်တာတဲ့အဲ့ဒါတင်းတို့ဟာကောင်းမှုကိုဖြစ်စေမဲ့ဆိုတဲ့စိတ်နဲ့မကောင်းမှုကိုဖြစ်စေနေကြတဲ့ပုဂ္ဂိုလ်ကြီ
တ်တွေ့လည်းပဲနွားတွေကိုတတ်ဖို့အတွက်ကိုယ်တိုင်စူးစမ်းအထောက်အထားရှိတယ်။စိတ်တွေကိုတတ်ဖို့အတွက်ကိုယ်တိုင်စူးစမ်းအထောက်အထားရှိတယ်။ဒါဟာဘာလဲဆိုတော့ဆင်းရဲမှုကိုပွားစေမဲ့ကာယကံလက်နှက်ကြီးကိုစိုက်ထုတ်လိုက်တာလက်နှက်ကြီးပဲနှမျိုးတော့သုံးမျိုးအဲ့ဒီလက်နှက်ကြီးကဘုရားကိုဒုက္ခပေးမဲ့လက်နှက်တော့ကိုယ်ကိုဒုက္ခပေးမဲ့လက်နှက်တဲ့မနောကံလက်နှက်ဝစီကံလက်နှက်ကာယကံလက်နှက်တဲ့အဲ့ဒါလိုမြတ်စွာဘုရားကသူတို့ရဲ့အနေထားလေးတွေကိုအမှန်တိုင်းပြောပြပြီးတော့ပုံနာတဲ့လောကမှာပယ်ရှားတဲ့နဲ့မိ၃မျိုးရှိတယ်ပူဇော်တဲ့နဲ့မိ၃မျိုးရှိတယ်ဒီတိုင်းမဲ့အခြေအနေကြည့်ပြီးတော့ပြုတ်လုတဲ့နဲ့မီးတစ်မျိုးရှိတယ်အလုံးမီးဘယ်နှမျိုးတော့ခုနှစ်မျိုးနှိမ့်သက်ပြရမယ်ဖယ်ရှားပြရမယ်မီးက၃မျိုးအလေးကရုပြုတ်ပြီးတော့လေးလေးဆန်းဆန်းမြတ်မြတ်နုံနုံပူဇော်ပတ်တရမယ်မီးက၃မျိုးဒီတိုင်းမဲ့အခြေအနေကြည့်ပြီးတော့တောက်စီတဲ့အချိန်မှာတောက်ရမယ်ငိမ့်စီတဲ့အချိန်မှာငိမ့်ပြရမယ်ဆိုတော့အခြေအနေကြည့်ပြီးတော့ပြုတ်လုတဲ့နဲ့မီးကအမျိုးတဲ့မိခွန်းမျိုးဟုတ်လားအဲ့တော့ဘုန်းတို့ဖယ်ရှားတုတ်တင်ပြရမယ်ငိမ့်သက်ပြရမယ်မိသုံးမျိုးဆိုတာဘာတုံးဆိုတော့ရာဂကိဒေါသကိမောဟကိအသုံးလုံးလေးတွေကိုနားထဲကိုယဉ်နေပြီလားဖြစ်အောင်မှတ်ရမယ်နော်ရာဂကိဆိုတာຢາກတည်းဟူသောမိຢາກဆိုတာဘာတုံးဆွဲမဲ့တာပေါ့နော်ဝိပ္ပယူလေးများပေါ်မှာဆေးရောင်တစုံတရာထင်သွားပြီဆိုရင်အလွန်ချွတ်ဖို့ခက်လို့စွဲသွားမြဲသွားအဲ့လိုစိတ်ထဲမှာအာရုံရဲ့အပေါ်မှာမရမနေနိုင်မမြင်ရမနေနိုင်မကြားရမနေနိုင်တခါတည်းစွဲနေတာအဲ့ဒါကိုဘာခေါ်တော့ယာကပေါ့အဲ့ဒီယာကဟာတတ္တဝါတွေရဲ့စိတ်နှလုံးကိုပူလောင်စေတဲ့မေးပဲတတ္တဝါတွေကိုဆင်းရဲဒုက္ခဖြင့်အကျိုးမဲ့အောင်ဖျက်ဆီးနိုင်တဲ့မေးပဲတဲ့ဒါကြောင့်သူဟာဖေရှားတုတ်တင်ပြရမယ်မေးဘာလို့ຢາກကိုဖေရှားတုတ်တင်ပြရမယ်မီးလို့မြတ်စွာဘုရားဟောလဲဆိုရင်ဒီຢາກလွှမ်းမိုးလာတဲ့ပုံကိုယ်တွေဟာမကောင်းတာကိုတွေးကြတယ်မကောင်းတာကိုပြောကြတယ်မကောင်းတာကိုပြုကြတယ်အကျိုးဆက်အနေနဲ့အပယ်လေးပုံကိုရောက်ကြရတယ်တဲ့ဩအစိုးဆုံးအကျိုးရလတ်ကိုမြတ်စွာဘုရားဖော်ပြပြီးတော့ຢາກပယ်တတ်ရခြင်းရဲ့အကြောင်းတရားကိုအဲ့ဒါလို့လေမြတ်စွာဘုရားပြောပြတာဘာလို့ຢາກကိုပယ်တတ်ဖို့နော်လိုအပ်တာလဲလို့မေးရင်တိတိမိမိဘုန်းဘုန်းတို့ပြောတတ်ဖို့လိုမယ်နော်ຢາກາຫຼွှမ်းမိုးလာတဲ့ပုံကိုယ်တွေကာယကံမှုဝစီကံမှုမနောကံမှုတွေဟာຊိုးວ່າတယ်ပေါ့မကောင်းမှုဖြစ်တယ်ပေါ့အဲ့ဒီမကောင်းမှုအကျိုးဆက်ဟာဘာပဲဖြစ်မယ်တော့အပေပုံပဲဖြစ်တယ်ဒါကြောင့်မလို့ဒီຢາກາကိုဖယ်ရှားပြည့်ရမယ်တချို့ເດດນາတွေမှာတော့မြတ်စွာဘုရားကဒီຢາກາရဲ့အပြစ်ကိုများစွာဟောတာရှိတယ်ຢາກາຫຼွှမ်းလာပြီဆိုလို့ရှိရင်ကိုယ့်ကိုယ်ကိုပူလောင်စေတယ်သူတော်ဘာကိုပူလောင်စေတယ်စိတ်ထဲမှာလည်းပဲဆင်းရဲတဲ့ခံစားချက်ကိုခံစားရစေတယ်။ကိုယ့်ရဲ့အကျိုးစီးပွားကိုလည်းအမှန်ကန်မသိဘူး။သူတော်ဘာရဲ့အကျိုးစီးပွားကိုလည်းအမှန်ကန်မသိဘူး။ဘသူရဲ့အကျိုးစီးပွားကိုမှသူဟာအမှန်ကန်မသိတော့ဘူး။မဟုတ်တာတွေကိုလုပ်တယ်မမှန်တာတွေကိုပြောတယ်မသိတော်တာတွေကိုတွေးတယ်။ဒါကြောင့်ຢາກဆိုတာဖယ်ရှားပြစ်တဲ့နဲ့တဘာဝဇူလို့အဲ့ဒါလို့မြတ်စွာဘုရားဟောတယ်။ဟုတ်လား။ဒါနံပါတ်၁ဖယ်ရှားပြစ်ရမယ်။မေးပေါ့။နောက်နံပါတ်2ပယ်ရှားပြည့်ရမယ်မိကြတော့ဘာပြောတော့ဒေါသကိတဲ့ဟုတ်လားဒေါသတည်းဟူသောမိအတွေ့အကြုံတွေနဲ့ပတ်သက်လို့အာယုံတွေနဲ့ပတ်သက်လို့ဘုန်းဘုန်းတို့အထူးသဖြင့်ကိုဝင်းကျင်မှာရှိတဲ့လူသားတွေနဲ့ပတ်သက်ပြီးတော့ပဲစိတ်နှလုံးမှာဒေါသမိလောင်တဲ့အခါမှာအလွန်ပြင်းထန်စွာလောင်ကျွမ်းခြင်းကိုခံကြရတာဟုတ်လားဒေါသမိတကယ်ကိုစွစွဝါဝါလောင်နေဆိုတာကိုယ်နဲ့မသိတဲ့လူတွေနဲ့ပတ်သက်ပြီးတော့လောင်တာအလွန်မှရှားပါတယ်ဟုတ်တယ်မဟုတ်လားအင်းအဲ့လိုစိတ်ထဲမှာဒေါသဖြစ်လာပြီရှင်သူလည်းပဲပူလောင်စီတယ်ပင်ပန်းစီတယ်အကျိုးမဲ့လို့ဖြင့်ပြည့်စည်အောင်ဖြည့်စည်နိုင်စွမ်းရှိတယ်ဒါကြောင့်သူ့ကိုလည်းမြတ်စွာဘုရားမေးလို့ပြောတယ်ဘာကြောင့်သူ့ကိုပယ်ရှားတဲ့လဲဆိုတော့အကြောင်းပြချက်ကတော့အဲ့ဒီတုတ်တန်ထဲမှာသောသောကယာကမှာပြောထားတယ်လို့ပဲပြောထားတယ်
တော်တာလွှမ်းလာတဲ့ပုံကိုတယောက်တွေးပြီဆိုရင်မသိမ့်တော်တာပဲတွေးတယ်။ပြောပြီဆိုရင်မသိမ့်တော်တာပဲပြောတယ်။လှုပ်ပြီဆိုရင်မသိမ့်တော်တာပဲလှုပ်တယ်။အဲဒါလိုကာယကံမှုဝစီကံမှုမနောကံမှုဟာဒုစရိုက်တရားတွေသာဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီတရားတို့ရဲ့အကျိုးရလဒ်ဟာလည်းပဲအပေပုံပဲဖြစ်နေတယ်။ဟောလောလောဆယ်ဆင်းရဲယုံမြမကဘဲနဲ့အနာဂတ်မှာလည်းပဲဆင်းရဲတည်းဟူသောအပင်ကိုပေါက်ဖို့အတွက်မျိုးရည်ကိုချထားပြီးသားဖြစ်နေတယ်ပေါ့။ဒါကြောင့်ဒီမီးကိုလည်းပဲဘာလို့ပြင်ရမလို့ငိမ့်သက်ပြင်ရမေးတယ်တတိယမြောက်ဘုံဘုံတို့ငိမ့်သက်ပြင်ရမယ်မီးကြတယ်ဘယ်လိုပြောလို့ဆိုတော့မောဟဂိတဲ့မောဟာဒီဟူသောမီးမောဟဆိုတာကိုအဝိဇ္ဇာဆိုတဲ့တခြားစကလုံးတစ်မျိုးနဲ့မြတ်စွာဘုရားနေရာတော်တော်များများမှာဟောတယ်ပေါ့နော်မောဟဆိုတာအမှန်တရားကိုမသိတာသူ့ရဲ့ဓာတ်ရိုက်အတိဘယ်ကတစ္ဆာ၄ပါးကိုမသိတာဘဝရဲ့ဆင်းရဲပါတယ်ဆိုတဲ့အမှန်တရားကိုမသိဘူးလောဘရဲ့ဆင်းရဲကိုဖြစ်စေနိုင်တဲ့ဆွမ်းအားတ္တိအဆိုးကိုမသိဘူးနော်လောဘငြိမ်းခြင်းဒီဒုက္ခငြိမ်းခြင်းဖြစ်တယ်ဆိုတာကိုမသိဘူးဒုက္ခငြိမ်းဖို့အတွက်ဘယ်လိုကြင့်ကြံကြုတ်ကုပ်အထောက်အမလဲဆိုတဲ့နိလန်ပိုင်းဆိုင်ရာကိုမသိဘူးဒါကတော့အစစ်အမြင့်ဆုံးအဝိဇ္ဇာရဲ့အတိဘယ်ဖွင့်ဆိုချက်မောဟရဲ့အတိဘယ်ဖွင့်ဆိုချက်ပေါ့နော်သူရှိမှမောဟအတိဘယ်နော်အဆင့်အမျိုးမျိုးနားလည်ထားစရာတော့လည်းရှိတယ်ဆိုကြပါစို့စိတ်စေတနာရဲ့စွန့်ရည်တတ္တိကိုမသိဘူးကံကံရဲ့အကျိုးကိုနားမလည်ဘူးအဲ့ဒါကိုလည်းပါခေါ်တော့မောဟဟုတ်လားယုတ်တိဏ္ဍီသဘာဝတရားတွေပဲဖြစ်နေတာပုဂ္ဂိုလ်တ attva ဆိုတာတကယ်ရှိတာမဟုတ်ဘူးဆိုတဲ့အမှန်တရားကိုမသိဘူးပုဂ္ဂိုလ်တ attva ရှိတယ်လို့ထင်းနေတာအဲ့ဒါလည်းဘာလို့မောဟပဲဖြစ်ပေါ်နေတဲ့သဘာဝတရားတွေဟာတစုံတရာကဖန်ဆင်းထားလို့ဖြစ်တာသို့မဟုတ်အကြောင်းမဲ့သူ့အလိုလိုဖြစ်နေကြတာအစရှိသဖြင့်အကြောင်းကျိုးသဘာဝကိုသိမြင်နားလည်မှုမရှိဘဲနဲ့အကြောင်းရှာမှားနေတဲ့သဘောဟာလည်းဘာလို့မောဟပဲသဘာဝတရားတို့ရဲ့ပြောင်းလဲသွားပုံကိုမသိဘူးသဘာဝတရားတို့ရဲ့နော်ဆိုးဝါးနေတဲ့အနေအထားဖြစ်နေတာကိုမသိဘူးတဘာဝတရားတို့ရဲ့တန်ဖိုးမရှိဘူးအနှစ်သာရမဲ့ပုံကိုမသိဘူးဒါဆိုရင်လည်းဘာလို့မောဟပဲမောဟကအဲ့လိုအဆင့်အမျိုးမျိုးရှိတယ်နော်စောစောကပြောလိုက်တာကတော့တစ္ဆာလေးပါးကိုမသိခြင်းသည်မောဟလို့ဒီလိုပြောလိုက်တယ်သူကတော့အဓိကနားလည်ထားရမယ်အတိပဲပေါ့အဲ့ဒီမောဟတရားလွှမ်းမိုးလာပြီဆိုလို့ရှိရင်လည်းပဲတတ္တဝါတွေဟာမဟုတ်တာလုပ်ကြတယ်မမှန်တာပြောကြတယ်မသိတော်တာကိုတွေးကြတယ်အကျိုးရလဒ်အနေနဲ့အနာဂတ်မှာငရေတိဆံပြိတာအတူတကယ်ဆိုတဲ့ဆင်းရဲတဲ့ဘဝတွေကိုရောက်ကြရတယ်။ဒါကြောင့်မို့လို့ဒီမောဟဆိုတဲ့မီးဟာလည်းပဲငြိမ့်သက်ပြရမယ်မီးတစ်မျိုးလို့အဲ့လိုမျိုးဆိုပြဟောတယ်။ငြိမ့်သက်ပြရမယ်မီးဘယ်နှမျိုးလို့သုံးမျိုးတဲ့ရာဂကိဒေါသကိမောဟကိဘုံဘုံတို့တွေပူလောင်မှုဖြစ်တိုင်းဖြစ်တိုင်းဘာကြောင့်ပူလောင်ရသလဲဆိုတဲ့လက်သက်တရားခံအစ်စ်ကိုမြင်တတ်ဖို့လိုတယ်နော်။ဆွဲမဲ့မှုသို့မဟုတ်မကျင်နပ်မှုသို့မဟုတ်မတိမှုတခုခုဒီစိတ်ကိုဝင်ပြီးတော့ကြိုးကန်ချဲလဲနေလို့ဘုံတို့ရဲ့စိတ်ကလေးကမဖြစ်သွားတာတော့ပင်ပန်းသွားတာဆင်းရဲသွားတာပူလောင်သွားတာသူတို့ကစိတ်ကိုရှုံ့မြိုက်နေဆိုကြီးကြီးမားမားရှိတယ်ဟုတ်လားတချို့ຢာကဒေါသမောဟကတကယ်ကြီးလာပြီဆိုလို့ရှိရင်သူ့ရဲ့မိယာဒီရုပ်ခန္ဓာကိုတော့မှအကြီးအကျယ်ထိခိုက်သွားစေတာရှိတယ်တချို့ဆိုလို့ရှိရင်အသက်ပသေးသွားတာတောင်ရှိတယ်။ဘုန်းတို့စာထဲမှာပတ်တန်းတင်ထားတာလေမှတ်မိနေတာလေတခုပေါ့။ဟိုတီဟိုကျွန်းမှာတကယ်ဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်တခုကိုတက္ကရာတွေထဲမှာမှတ်တန်းတင်ထား။အဲ့ဒီတုန်းကဘိက္ခုနီသာသနာမကွယ်သေးဘူး။အဘိက္ခုနီမတွေတိမ်ထဲမှာဥပုပ်ပြုတ်ပြီးတော့ဥပုပ်ပြုတ်ပြီးပြန်လာတိမ်ထဲကနေထွက်တဲ့အချိန်မှာအဲ့ဒီတိမ်ဘဝမှာတိမ်ကိုလှပတ်တင်တယ်ဖို့အတွက်ဒီဘဘူးဆရာတွေကလက်ရမြောက်စွာထုထားတဲ့လူလင်ပြူရုပ်ထုတစ်ခုရှိတယ်တဲ့ဟုတ်လားအဲ့ဒီလူလင်ပြူရုပ်ထုလေးကိုသောသောကဥပုပ်ပြုပြီးတော့တိန်ထဲကထွက်လာတဲ့ဘိက္ခုနီမတွေတဲကတပါသောဘိက္ခုနီမလေးကအဲ့ဒီလူလင်ပြူရုပ်လေးကိုကြည့်နေတယ်ကြည့်နေသူ့စိတ်ထဲမှာအလွန်မှဒီဟာပေါ်မှာသဘောကျနေတယ်ဟုတ်လားအဲ့ဒါဒီတိုင်းမတည့်ရပြီးတော့ကြည့်နေအဲ့တော့ဘေးကဘိက္ခုနီမကဘိက္ခုနီမတွေကဟာဒီခုဒီဘိက္ခုနီမမလှုပ်ဘူးเนาะငြိမ့်နေတယ်ဘလို့ဖြစ်နေလဲမသိဘူးဆိုတော့တွန်းကြည့်လိုက်တဲ့ခါကျတော့အသက်မရှိတော့ဘူးတဲ့
မတည့်ရကြည်ရင်နဲ့သေနေတယ်တဲ့အာဩဇေကောင်းနော်ဒါဗာမီးလောင်နဲ့ခေါ်တော့ယာဂမီးလောင်တော့နော်ပြီးတော့ဘုန်းဘုန်းတို့ဒီနတ်တေရဲ့သဘောတဘာဝကိုပြောထားတာ၄ထဲမှာနတ်တေရဲ့ဒီရုပ်ခန္ဓာဖွဲ့စည်းထားတဲ့အနေအထားလေးကအလွန်မှနူးညံ့နေသိမ်မွေ့တယ်ဟုတ်လားသူတို့စားတဲ့အစာအာဟာရနတ်တုတ်တာဆိုတာကအလွန်မှလည်းပဲသူကဘယ်လိုပြောလဲအစီဩဇာနဲ့ပြည့်စုံတယ်အဲ့တော့သူတို့ကအပျော်ပါအလွန်ပြီးတော့ဒီစားရတော့မဲ့ကိစ္စကိုမေ့နေတာမျိုးတွေရှိတယ်အဲ့ဒါမေ့နေလို့ရှိရင်အဲ့ဒါတေရောအစာမစားလို့တေရစားရတာမရှိလို့မဟုတ်ဘူးအစာအစာကိုမေ့နေတာအဲ့လိုနတ်တွေရှိတယ်ပိုးပြီးတော့စိတ်ဝင်စားဖို့ကောင်းတာကတချို့နတ်တွေရဲ့ခန္ဓာအလွန်မှနူးညံ့တယ်ဒေါသဖြစ်တံနဲ့သေသွားတဲ့နတ်တွေရှိတယ်နော်ရှေ့ရနတ်ကအချမ်းရနေရများတယ်သူရဲ့စည်းစိမ်တွေကလည်းကြီးတယ်အဲ့ဒါနောက်ကနတ်ကကြီးရင်းနဲ့ကြီးစမ်းဖြစ်နေလိုက်တာမနာလိုစိတ်ဖြစ်တယ်ပေါ့နော်စိတ်ထဲကမကြိုက်ဘူးအဲ့လိုဖြစ်ရင်းနဲ့သွားရင်းနဲ့အဲ့ဒါ तू ပျောက်သွားရောဗာမီးလောင်သွားရောဒေါသမီးလောင်သွားတာမနောဘရောတိကနတ်အဲ့လိုစားထဲမှာမတန်းတင်ထားတာလေးတွေတွေ့ရတယ်ဟုတ်လားအဲ့တော့ပြောရင်တာကဒကာသမားတို့ဖုန်းဖုန်းတို့ရဲ့စိတ်တွေပူလောင်လာတယ်ပင်ပန်းလာတယ်ဆင်းရဲလာတယ်ဆိုတာအကြောင်းမဲ့ပူလောင်ပင်ပန်းဆင်းရဲတာမဟုတ်ဘူးဒီစိတ်ကိုမှီးပြီးတော့ဖြစ်တဲ့စိတ်နဲ့အတူဖြစ်ပြီးစိတ်နဲ့အတူချုပ်နေတဲ့သဘာဝတရားတစ်မျိုးရှိတယ်အဲ့ဒီသဘာဝကိုစေတသိက်လို့ခေါ်တယ်ဒီချာနားထောင်တော့ပရမတ္ထတရားဘယ်နှပါးရှိတော့လေးပါရှိတယ်စိတ်စေတသိက်ယုံနိဗ္ဗာန်သောသောကယာကဒေါသမောဟဆိုတာအဲ့ဒါစေတသိက်တရားတွေအဲ့ဒီစေတသိက်တရားတွေဟာစိတ်ကိုမှီးပြီးတော့ဖြစ်ကြတယ်စိတ်ကတော့ခေါင်းဆောင်ပဲနော်စိတ်ကိုမှီးပြီးတော့ဖြစ်တဲ့အဲ့ဒီတရားတွေဟာစိတ်ကိုပဲပြန်ပြီးတော့ကောင်းအောင်ဆိုးအောင်ချဲလဲနေကြတယ်စိတ်ကိုပဲကောင်းအောင်သူတို့လုပ်ကြတယ်စိတ်ကိုပဲဆိုးအောင်သူတို့လုပ်ကြတယ်စိတ်ကိုချမ်းသာအောင်သူတို့လုပ်ကြတယ်စိတ်ကိုရှင်းရအောင်သူတို့လုပ်ကြတယ်စေတသိက်တရားတွေဟုတ်လားအဲ့ဒါယာကဒေါသမောဟစိတ်ကိုပူလောင်အောင်ရှင်းရအောင်လုပ်တဲ့တရားစိတ်နဲ့အတူတူဖြစ်တာเนาะအဲ့လိုပဲဘုန်းတော်သူတို့နဲ့ဆန့်ကျင်ပဲအလောဘအဒေါသအမောဟစွန့်လွတ်နိုင်တဲ့သဘောတွေတတဝါရီရဲ့ပုံမှာမြစ်တာထားနိုင်တဲ့သဘောတွေတဘာဝတရားတွေရဲ့အကြောင်းကိုအမှန်ကန်သိမြင်နားလည်တဲ့ပညာသဘောတွေဒီအလောဘအဒေါသအမောဟကလည်းဘာလို့စေတသိက်တရားပဲသူတို့လည်းစိတ်နဲ့အတူဖြစ်တယ်စိတ်နဲ့အတူချုပ်တယ်စိတ်ကိုပဲသူတို့ကကောင်းအောင်ချမ်းသာအောင်လုပ်ကြတယ်အခုယောဂီတို့တရားထိုင်မှနေတဲ့အချိန်မှာစိတ်ကလေးချမ်းသာတယ်ငြိမ်းအေးတယ်ဆိုတာရှိတယ်အဲ့ဒါအလကားချမ်းသာတာအလကားငြိမ်းအေးတာမဟုတ်စိတ်ကိုငြိမ်းအေးအောင်ချမ်းသာအောင်လုပ်တဲ့စေတသိက်တရားတွေစိတ်ကိုမှီးပြီးတော့ဖြစ်နေလို့စိတ်ကငြိမ်းအေးတာအလောဘတော့အဒေါသတော့လည်းကောင်းအမောဟတော့လည်းကောင်းဖြစ်နေတာတွေရှိတယ်အတူတူဖြင့်တရားအထုတ်နေတဲ့အချိန်မှာအမောဟဓာတ်တွေအကောင်တတ်တယ်။နော်တဘာဝတရားတွေအကြောင်းကိုအမှန်တိုင်းသိတယ်။အမှန်တိုင်းသိလို့ရှိရင်လိုချင်တယ်ဆိုတာဖြစ်ကုန်မဖြစ်ဘူး။ဟုတ်လား။လိုချင်တယ်ဆိုတာတွေနဲသွားတာနဲ့အမျှအလိုမကျဘူးစိတ်တိုင်းမကျဘူးဆိုတာတွေကလည်းအလိုလျောက်နဲသွားတာပဲ။အမောဟကိုအခြေခံပြီးတော့အလောဘနဲ့အဒေါသဟာဖြစ်လာတယ်။ဒီချမ်းသာတော်နော်အမောဟကိုအခြေခံပြီးတော့အလောဘနဲ့အဒေါသဟာဖြစ်လာတယ်အလောဘဆိုတာမရချင်ဘူးစွန့်လွတ်နိုင်တယ်ဒီဟာကိုလိုချင်တဲ့စိတ်ရချင်တဲ့စိတ်တက်မတ်တဲ့စိတ်တွေ့တာတဲ့စိတ်ဘာမှရှိမနေဘူးအလွန်မွန်မြတ်တဲ့သဘာဝတရားတစ်မျိုးပေါ့နော်အဲ့ဒီဓာတ်အားကောင်းလာလို့ရှိရင်ဒေါသဓာတ်ဟာအလိုလျောက်နည်းတယ်ကျွတ်တို့စိတ်တိုင်းမကြတာလေးတွေတစ်ခုဖြစ်နေတိုင်းတတိထားပြီးတော့စစ်စစ်ကြည့်ဘာလို့စိတ်တိုင်းမကြတာတုံးဆိုရင်စိတ်တိုင်းကြခြင်းနေတယ်ဆိုတဲ့သူ့ရဲ့ရှေ့ကစိတ်တိုင်းကြခြင်းတဲ့သဘောလေးရှိတယ်စိတ်တိုင်းကြခြင်းတယ်ဘာတော့လောဘပါเนาะဟုတ်လားတိမ်မွေ့ရเนาะအခုဦးစင်းပြောတဲ့စကားလေးကဟုတ်လားဒေါသဖြစ်တိုင်းဖြစ်တိုင်းရေဘူးရသဘောအဖြစ်ဒေါသရဲ့ရှေ့မှာလောဘရှိနေတယ်ဆိုတာကိုမြင်အောင်ကြည့်ရမယ်ဒါကြောင့်ဘုံအမြဲတမ်းလိုလိုတရားလေးထက်ထက်ပြောတယ်အလိုဆိုတာကြီးနေတယ်မြတ်အလိုမကြမှုတွေဟာလည်းများနေမှာပဲကြီးနေမှာပဲအလိုနဲသွားလေလေအလိုမကြမှုတွေဟာလည်းနဲလေလေပဲ
ဘာဖြစ်စိတ်တိုင်းမကြဘူးဟိုဘာဖြစ်စိတ်တိုင်းမကြဘူးဆိုတာဘာလဲဟိုလိုလေးမှစိတ်တိုင်းကြမှာဒီလိုလေးမှစိတ်တိုင်းကြမှာဆိုတဲ့စိတ်အခြေခံတွေကများနေလို့ဟုတ်လားအဲ့ဒါဘုန်းပြောနေတာပါတော့အမောဟဆိုတဲ့တဘာဝတရားတွေအကြောင်းယုတ်တည်နေတဲ့အကြောင်းဘဝရဲ့အကြောင်းဖြစ်စဉ်တွေရဲ့အကြောင်းကိုများများနားလေလေလေမလို့ခြင်းလေလေပဲမလို့ခြင်းလေလေအလိုမချမှုတွေနည်းလေလေပဲဟုတ်လားအဲ့ဒါကိုဘာလို့ခေါ်တော့အလောဘအဒေါသအမောဟစိတ်ကိုဘာဖြစ်မဲ့တရားတွေတော့ချမ်းသာစေမဲ့တရားတွေအကျိုးရှိစေမဲ့တရားတွေစောစောကရာဂဒေါသမောဟဆိုတဲ့တရားတွေကတော့သူတို့လည်းဘာတော့စိတ်တသိတရားပဲနော်စိတ်ကိုပဲသူတို့ကပူလောင်အောင်ရှုံ့မြိုက်တဲ့တရားတွေဆက်ပြီးတော့ဒုစရိုက်မှုတွေကိုလွန်ကျူးပြစ်စေတဲ့တရားတွေသူတို့ကြောင့်ပဲဖုန်းဖုန်းတို့မဟုတ်တာတွေလုပ်မိရတာမမှန်တာတွေပြောမိရတာမသင့်တော်တာတွေကိုတွေးမိရတာနော်ဒုစရိုက်တရားတွေဆိုတာအလကားအကြောင်းပဲဖြစ်တာမဟုတ်ဘူးဒီအကုသလမူလလို့ဆိုရင်လောဘဒေါသမောဟတရားကြောင့်ဒုစရိုက်တရားတွေဖြစ်ရတာဒုစရိုက်တရားတွေဖြစ်ပြီဆိုလို့ရှိရင်အကျိုးရလတ်ကအလွန်ဝပြင်းထန်တဲ့ခါသီးတဲ့ဆိုရတဲ့အကျိုးရလတ်တွေထွက်လာတယ်။ဒါကြောင့်မလို့မြတ်စွာဘုရားဒီမီသုံးပါးကိုဘာလို့ရမလို့ပြောတာတော့ဖေရှားပြည့်ရမလို့ပြောတယ်။အဲ့လိုဆိုလို့ရှိရင်အလေးကထုပြုပြီးတော့လေးလေးစားစားမြတ်မြတ်နုံနုံပူဇော်ရမယ့်မီသုံးမျိုးတဲ့ဟောတရားဆက်ကြအောင်ဆိုတော့နော်ပူဇော်ရမယ့်မီသုံးမျိုးတဲ့အဲ့ဒီမီသုံးမျိုးကဘာလို့ဆိုတော့အာဟုနေယခိကဟပတကိဒခိနေယခိနော်အခိဆိုတဲ့စကားလုံးလေးနဲ့အဆုံးသတ်တယ်နော်အာဟုနေယခိအာဟုနေယအခိပေါ့နော်အာဟုနေယဆိုတဲ့စကားလုံးလေးဘယ်ထဲမှာပါတော့တန်ခါကုံတော့ကိုးပါတယ်မှာပါနော်အာဟုနေယဟုတ်လားကဟပတကိဒခိနေယခိဒခိနေယဆိုတဲ့စကားလေးလေတန်ခါကုံတော့တဲ့မှာပါနေတယ်အဲ့တော့အဟုနေယခိဆိုတာဘာကိုညွှန်းတာတော့ဆိုတော့နော်သူကအလှကံမီအပူဇော်ကံအပူဇော်ကံမီဘာသာပြန်ရတော့သူကအဟုနေယခိကိုအပူဇော်ကံမီတယ်အပူဇော်ကံမီဆိုတာဘဇုကိုရည်ရွယ်တာတော့ဆိုတော့မိဘနှစ်ပါးကိုရည်ရွယ်တာတဲ့တန်ခါကုံတော်ထဲမှာတော့အဟုနေယောဆိုတာအရဝေးကတောင်ယူလာတဲ့ဝိထုပစ္စည်းတွေနဲ့နော်ပူဇော်ခြင်းလှူဒန်းခြင်းကိုခံယူတိုက်တယ်အဝေးကြီးကယူလာတဲ့ဝတ္ထုပစ္စည်းတွေကိုအလှခံယူခြင်းကထိုက်တန်တယ်။ဒါအာဟုနေယရဲ့အတိတ်ပဲနော်။ဒီမှာတော့အပူဇော်ကမီးတဲ့မိဘကိုယဉ်ညွတ်တာ။ဒီမိဘတို့ကြောင့်သာသမီတွေဟာလူလောကကြီးကိုရောက်လာကြတာဖြစ်လာကြတာ။ချမ်းချမ်းသာသာကြီးလာကြတာ။လောကကြီးကိုမြင်ရတာဒီမိဘတို့ကြောင့်မြင်ရတာ။ကိုယ့်အတွက်အလွန်မှကြီးစုကြီးတဲ့အတွက်ကြောင့်မြတ်စွာဘုရားကသူဟာအာဟုနေယခိပဲဒီနေရာမှာမီးဆိုတဲ့စကလုံးနဲ့တွဲပြီးတော့ဟောတာကိုစဉ်းစားတတ်ဖို့လိုတယ်မီးဆိုတာမရှိလို့မဖြစ်သလိုမကင်တွေတတ်ရင်လည်းပဲအကြီးအကျယ်ဒုက္ခပေးနိုင်တယ်ဟုတ်လားအဲ့လိုပဲမိဘတွေဟာလည်းပဲဘဝမှာကိုကနော်လေးကလူပြုတ်တမိုးထားမြတ်နိုးပြီးတော့ကျေးဇူးတုံ့ပြန်မယ်ဆိုရင်အလုံးမကြည်မာတဲ့အကျိုးကျေးဇူးကိုဖြစ်ထွန်းစေတယ်လို့ကိုယ့်ရဲ့စိတ်ထဲကမိဘတွေပုံမှန်အမြင်မကြည်ပဲနဲ့နှမိဘတွေပုံမှန်ပြင်းမာပြီးတော့မကောင်းတဲ့စိတ်တွေနဲ့ဆက်ဆံပဲဆိုလို့ရှိရင်လေအလွန်မှကြီးလေးတဲ့အပြစ်ကိုခံရနိုင်တယ်။ဒါကြောင့်မလို့မြတ်စွာဘုရားသူ့ကိုမီးလို့ဟောတာ။ဆိုလိုတာကမကင်တွယ်တတ်လို့ရှိရင်လောင်ကျွမ်းနိုင်တယ်။နော်မိဘတွေဟူသောမီးတဲ့အကျေပြောစရာတော့ကောင်းပါလေဟုတ်လား။နောက်ပိုင်းမှာသောတော်ကပြောတဲ့မိသုံးမျိုးကိုဘယ်လိုပဲရှာမလဲဆိုတဲ့နိလန်းလေးကိုနည်းနည်းလေးဖုံးဖုံးကပြောရင်တော့တရားကိုအသေးစိတ်မပြောတော့ဘူးနော်အာဟုနေယခိပြီးတော့ပါလာတော့ဂဟပတခိဂဟပတခိဆိုဂဟပတိဆိုတာအိမ်ရှင်နော်ဒီအိမ်သူအိမ်သားတွေအတွက်အိမ်တော်ဦးစီးဖြစ်တဲ့အိမ်ရှင်ယောက်ျားအလွန်တရာမှကျေးဇူးများတယ်ဒါကြောင့်သူဟာလည်းပဲအလေးကရုပြုတဲ့နဲ့လေးစားတဲ့နဲ့မျက်နှိုးတဲ့နဲ့ပူဇော်တဲ့နဲ့မိတစ်မျိုးပဲသူ့အမလေးမစားဆက်ဆံပဲကျေးဇူးတရားနားမလဲပဲနဲ့သူ့ရဲ့ပုံမှာကြမ်းထမ်းတဲ့စိတ်မွေးပဲဆိုရင်သူကလည်းပဲမီးလို့လောင်ကျွမ်းစေနိုင်တယ်။အဲဒီမှာစဉ်းစားတဲ့အတခုရှိတာကဘုန်းဘုန်းတို့အဂိတုတ်တန်ကပထမအဂိတုတ်တန်ဒုတိယအဂိတုတ်တန်လို့နှစ်မျိုးနှစ်ပုတ်ရှိတယ်။ဒီဒုတိယအဂိတုတ်တန်မှာဂဟပတကိအယအိန်ရှင်လင်းယောက်ျားအိန်တော်ဦးစီးကိုသာလင်ပြောထားတာမဟုတ်ဘူး။
အဲ့ဒီအိမ်အောင်ဦးစည်းရဲ့ဇနီးမယားသူတို့မွေးထားတဲ့သာသမီသူတို့အိမ်မှာခိုင်းစင်နေတဲ့ကျွန်းအမှုလုပ်အဲ့ဓာဒီအကုန်လုံးဟာဂဟပတ္တကိပဲတဲ့ဘာဘူးလို့တော့အချင်းချင်းကျေစုများလို့တဲ့ဟောဒီဟာလေးကိုတော့ဘုံဘုံတို့ကယောဂီများတည်တည်ချာချာလေးမှတ်စေခြင်းနဲ့နော်အချင်းချင်းအတူနေကြတယ်မိသားစုအဖွဲ့အစည်းလေးတစ်ခုအနေနဲ့လူလောကကြီးမှာအတူတူနေကြတယ်တူရဲ့မေတ္တာတူပေါ်မှာရှိတယ်။အမြဲတမ်းစိတ်တိုင်းမကြနေတာမဟုတ်ဘူးเนาะမေတ္တာထားရတာတွေမရှိဘူးလားရှိတယ်။မေတ္တာတရားတွေမကဘဲနဲ့တူရဲ့ကျေးဇူးကလည်းတူပေါ်မှာရှိနေတယ်အပြန်အလှန်ပဲ။နော်ငါရှာဖွေကြွေးမွေးရလို့ငါကျေးဇူးတည်ကြည်သူ့ပေါ်မှာရှိတယ်လို့ဒီလိုမဟုတ်ဘူး။သာသမီကလည်းမိဘပေါ်မှာကျေးဇူးရှိတာပဲ။ဘလောက်ထိမြတ်စွာဘုရားဒီမှာထည့်ထားအောင်ဆိုကျွံအမှုလုပ်ကိုတောင်းကဟပတကိနေရာမှာထည့်ထားတယ်။သူ့ကိုခိုင်းရစေရတယ်။သူ့လုတ်ပေးလို့ကို့မှာအဆင်ပြေသွားတဲ့အပိုင်းတွေမရှိဘူးလား။အဲ့ဒါပါတော့သူ့ရဲ့ကို့ပေါ်မှာရှိနေတဲ့ယေရှုတရားပဲ။ဒါကြောင့်မို့လို့အလေးကရုပြုရမယ်၊မျက်နှိုးရမယ်၊လေးစားရမယ်၊တံပိုးထားရမယ်။တော့ဘုမောက"ဒီမီးအကြောင်းကိုလူတွေနားလည်ရင်ကောင်းမယ်"လို့။ဘာဖြစ်လို့လဲဆိုတော့လူလောကကြီးမှာဒီမီးလောင်လို့ပူနေကြတဲ့လူတွေအများကြီးမရှိဘူးလား။အိမ်တွင်မီးလောင်တယ်ခေါ်တော့နော်ဟုတ်တယ်မဟုတ်လားနော်အချင်းချင်းဘလို့ဖြစ်နေတာတော့မကြိုက်ဘူးပေါ့နော်မကြိုက်မှုတွေကများတယ်မကြိုက်လို့ပြစ်လိုက်ပါတော့လားဆိုတော့လည်းမပြစ်လိုက်နိုင်ဘူးဟုတ်လားမကြိုက်ဖဲနဲ့ဘလို့ဖြစ်နေတာတော့အတူတူနေနေရတဲ့အနေအထားအလွန်သတိမထားသင့်ဘူးလားအဲ့တူနေနေရတယ်ဆိုတဲ့ကစမေတ္တာတရားကျေးဇူးတရားဆိုတာလည်းပဲအတိုင်းအတာတစ်ခုထိရှိနေကြတယ်ဆိုတာညင်းလို့မရဘူးဒါကြောင့်မို့လို့ဒီအိမ်တွင်မီးဆိုတာလေးကိုဘုံဘုံတို့ဟာသတိထားရမယ်ပေါ့အထူးသဖြင့်မိသားစုအဖွဲ့အစည်းလေးနဲ့နေကြတဲ့လူသားတွေအများကြီးသတိထားဖို့မလိုဘူးလားမီးလောင်ခံရနိုင်တယ်နော်တချို့မီးလောင်တာမခံနိုင်လို့ကိုယ့်ကိုယ်ကိုအဆုံးစီရင်သွားတဲ့လူတွေတောင်မရှိဘူးလားအိမ်တွင်မီးလောင်တာကိုမခံနိုင်လွန်းလို့ဟုတ်တယ်မဟုတ်လားမရှိဘူးလားအဲ့ဒါမျိုးတွေရှိတယ်အဲ့ဒါရဲ့ဆရာဘုရားရဲ့ဒေသနာတွေကိုလက်တွေ့ပေါ်ရဲပါအသုံးချကြည့်တဲ့နေပေါ့နော်လေးသားတဲ့နေမျက်နှိုးတဲ့နေတံပိုးထားတဲ့နေနော်ဒါဒုတိယဂဟပတကိနော်တတိယဒက္ခိနေယကိအလှခံမီးဆိုတာဘာပြောတာတော့ဆိုတော့သူတော်ကောင်းတွေကိုပြောတာတဲ့နော်မှန်ကန်တဲ့တရားနိလန်းကိုကျင့်သုံးကြတဲ့အထူးသဖြင့်ရာဂဒေါသမောဟကုန်ခန်းသွားကြတဲ့ရာဂဒေါသမောဟကုန်အောင်နိဗ္ဗာန်လမ်းမှာကျင့်သုံးနေကြတဲ့တမနာဗြဟ္မဏတွေကိုဒါဒက္ခိနေယခိလို့ခေါ်တာတဲ့ဘာဖြစ်လို့သူကလောကလူသားတွေအတွက်မျက်နှိုးသိတဲ့အရာတံပိုးထားသိတဲ့အရာလေးစားသိတဲ့အရာဖြစ်နေရတာတော့သူကလည်းပဲကြည်စုများလို့ပဲအခုဘုံဘုံတို့တွေဒေဂာဓမ္မတို့တွေနော်ဘဝရဲ့အကြောင်းတန်တရာရဲ့အကြောင်းလောကရဲ့အကြောင်းမှန်မှန်ကန်ကန်သိကြတာနားလည်ကြတာဆိုတာဒီသူတော်ကောင်းတို့ရဲ့ကြည်စုကြောင့်သိကြရတာအဲ့ဒီအတီကလေးဥစည်းပြီးတော့ပဲဘဝမှာငါတို့ဘလို့ထိုင်မယ်ဘလို့နေမယ်ဘုံတို့မှန်မှန်ကန်ကန်နေထိုင်ကျင့်သုံးသွားနိုင်ကြတာဟုတ်တယ်မဟုတ်လားတကယ်လို့ဘဝရဲ့အကြောင်းလောကရဲ့အကြောင်းဘလို့ဖြစ်နေတယ်ဆိုတဲ့အမှန်တရားတွေကိုမသိဘူးဆိုလို့ရှိရင်ဘုံတို့နေနေထိုင်နေတွေဟာမှန်နိုင်အောင်မလားမမှန်နိုင်ဘူးဖရာရှင်တော်မပွင့်ပေါ်ရင်လူတော်အများစိတ်ကောင်းထားလေဤကားကုသိုလ်အကုသိုလ်နဲ့ထိုထိုဘုံဘဝမတိယများလှအဖြစ်တွေတဲ့ဘလောက်ကောင်းနော်ဖះရှင်တော်ပွင့်ထွန်းပေါ်၍ဟောဖို့ညွန်ပြမြတ်တရားကြောင့်ဤကားကုသိုလ်အကုသိုလ်နဲ့ထိုထိုဘုံဘဝတိကြရများလှကျေစုတွေတဲ့အခြေခံအမြင်ကအဲ့ဒါပဲနော်ဟုတ်လားအဲ့ဒီအမြင်ခိုင်ခိုင်မာမာရှိနေဘုံဘုံတို့ကစွစွဝါမှားเสียအကြောင်းအရှိကိုဒါကြောင့်ဓက္ခိနေယကိအလှကမီးဆိုတာဘာကိုပြောတာတော့ຍາກະດໍດະໂມຫະກົງຄັ້ນຕ້ວຈະແດຍະຫັນນະປົກໂກດີຍາກະດໍດະໂມຫະກົງຄັ້ນອອງນີ້ມັນລ້ານມັນຈင့်ຕົງດີຈະແດຕຸລາກອງດີດາດີກໍບໍ່ລົກຂໍດັກຂິນິແຍກີ້ລົກຂໍອາແດເລີຊາຍາມແຕມໂພທາຍາມແມ່ນູຍາມປູຊໍຍາມມີບັນນະມືໂຕ3ມືມີບາດີແຍອ െയി ມາອຕຸຕຸດີຈະແດອ െയി ນທູອ െയി ນທາອະຊິນຈິນແຍຕຸລາກອງດີແຍບາຈັນດີໂຕອັດໍຈັນແດດະໃສນີ້ໂຕຈັນດີດາບໍເນາະအဲ့ဒါတွေပေါ်ကြတော့ဘုံတို့ဘာလုပ်ကြရမလို့မေတ္တာထားကြရမယ်ပေါ့ဟုတ်လားအဲ့ဒါဘုံတို့ပေရှားသုတ်သင်ပြရမယ်မိ၃မျိုးအဲ့
ลีกรูปอยู่อ่ะแม่มีตองမျိုးနောက်ဆုံးခုနှစ်ခုမြောက်မီကတော့ထင်းမီတဲ့ပဂတိမီကိုပြောတာတဲ့သူကတော့တောက်တဲ့နေချိန်မှာတောက်အောင်လုပ်ရမယ်ငိမ့်တဲ့နေချိန်မှာငိမ့်တက်ပြရမယ်ငိမ့်အောင်လုပ်ရမယ်ဒီတိုင်းကလေးမငိမ့်သေးတဲ့အုံဒီတိုင်းကလေးနေလိုက်အုံလို့ထားတဲ့နေချိန်မှာထားရမယ်ဟဲ့အဲ့လိုကိုအတိအကျဟောတာနော်အဲ့ဒီပဂတိမီနဲ့ပတ်သက်ပြီးတော့လည်းပဲဘုန်းဘုန်းတို့ เจเจเปี้ยๆน้าเลยอ่ะมาเว้ยอะกูเลยอ่ะสิมีส่วนน่ะดาปกติมีเนี่ยป่าวล่ะป่าเลยตู้เลยเว้ยไก่ตั่วแท้มาเนาะไม่ไก่ตั่วเองตัวก็เลยไม่ผิดไหนเนาะทุกข์ไปไหนเลยเบ้เฉยมาเป็ดตันเลยเบ้เฉยมาพ่นตันเลยดาเลยเว้ยบาลงมาดูตีอ่ะแม่ป่ะหุล่ะแล้วดีมีเนี่ยปัดตะปี้แล้วบามาเจเจเปี้ยๆเปล่าจะไม่ใช่ป่าวหุล่ะเออพ่อมุโนดีเนี่ยมาน้าอเลเต็นต้องมีต้องမျိုးอ่ะบาเลยโลมีเนี่ยเนี่ยภิ่งอี้จีต้
ตรุก็บ่รู้ญิ้งตับพี่อ่ะมะเลยสุดะนี้ลั้นโหเลยน้าเลยอ่ะเมตรุเจ้าอู้เยบัวมาน้อบลูรีผิดเนี่ยตะเลยสุดะตรุเจ้าผิดล่ะเดอโจ๊ะกูน้าเลยบ่รู้ตะโลตรุบ้าเจ้าผิดตาเลยสุดะตรุเยอาจารย์เตียกูเลยน้าเลยบ่รู้เปตะนาเลยสุดะน้อสินนามูรีตึดต้อมูรีรีปามาลีเน็ดน้อทีมีตုံမျိုးเยอาจารย์อโจ๊ะกูพะมัวกูเสิกวนซาโลပြောเลยล่ะหุล่ะยากามีดอดามีโมหามีหาบ้าเจ้าตอกล่ะล่ะเลยอาจารย์เตียเนี่ยเดพ่อโล
ောင်းတဲ့အိဋ္ဌာယုံလို့ဆိုတဲ့အာယုံကောင်းတွေနဲ့လည်းတွေ့မယ်။ကိုယ့်ရဲ့စိတ်ထဲမှာနှလုံးသွင်းမှားယွင်းမှုလည်းဖြစ်မယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာယာဂမိတောက်လိမ့်မယ်တဲ့။ဟုတ်လား။ဆိုးွားတဲ့အာယုံနော်စိတ်တိုင်းမကြဘဲအာယုံအနိဋ္ဌာယုံအာယုံဇိုးတွေနဲ့လည်းတွေ့မယ်။ကိုယ့်စိတ်ထဲမှာအာယောနိတောမနတိကာရလည်းဖြစ်နေမယ်ဆိုလို့ရှိရင်ဒေါသမိတောက်လိမ့်မယ်တဲ့။ဟောအဲ့ဒီမှာဘုံဘုံတို့အကြောင်းတရားကိုမတွေ့ရဘူးလားတွေ့ရတယ်နော်အဲ့တော့ဒီအာယုံဇိုးနဲ့တွေ့ခြင်းအာယုံကောင်းနဲ့တွေ့ခြင်းဆိုတာကအရာခတ်သိမ်းဘုံဘုံတို့လက်ထဲမှာရှိနေတာမဟုတ်ဘူးအာယုံဆိုတဲ့အမျိုးကသူတွေ့ခြင်းကတွေ့တာပဲလေဟုတ်တယ်မဟုတ်လားလူတိုင်းလူတိုင်းအာယုံဇိုးနဲ့ဘယ်သူမှမတွေ့ခြင်းဘူးအာယုံကောင်းနဲ့ပဲတွေ့ခြင်းတာသို့သောအာယုံဇိုးတွေကတော့မတွေ့ပဲနေပါသလားမနေဘူးတွေ့ခြင်းတဲ့ချင်းတွေ့လာတာပဲအဲ့တော့အာယုံဇိုးနဲ့ပဲတွေ့တွေ့အာယုံကောင်းနဲ့ပဲတွေ့တွေ့ဒီဘက်ကအတွင်းကအခြေခံကြတဲ့အကြောင်းတရားဖြစ်တဲ့အာယောနိသောမနတိကာရကိုသာမဖြစ်အောင်လုံနိုင်မဲ့ဆိုရင်အကြောင်းတရားချွတ်တဲ့သွားတဲ့အတွက်ကြောင့်ရာဂဒေါသဖြစ်เสียအကြောင်းရှိဘူးလားမရှိဘူးအဲ့တော့အာယောနိသောမနတိကာရဆိုတာဘာပြောတာလဲနှလုံးသွင်းမှားယွင်းတာဟုတ်လားနှလုံးသွင်းမှားယွင်းတာအဲ့တော့နှလုံးသွင်းမှားယွင်းတာဆိုတာဘာတုံးဆိုတော့နှလုံးသွင်းမမှန်တာပေါ့ဟောစကားလဲနေနော်နှလုံးသွင်းမှန်တယ်ဆိုတာဘာတော့နှလုံးသွင်းမှားတယ်ဆိုတာဘာတော့မှန်တာကိုသိရင်မှားတာကိုလည်းသိမယ်မှားတာကိုသိရင်မှန်တာကိုလည်းသိနိုင်တယ်ဒါနှလုံးသွင်းမှားတယ်ဆိုတာနေဆဒုက္ခအတ္တသူဘလို့ထင်တာနေဆဆိုတာတည်မြဲနေတယ်ဒီတိုင်းဒီတိုင်းပဲလို့ထင်နေတာအဲ့ဒါနှလုံးသွင်းမှားတာပဲကောင်းမွန်တယ်နော်လူချင်းစရာတွေလို့ထင်နေတာအဲ့ဒါနှလုံးသွင်းမှားတာပဲနော်ပုဂ္ဂိုလ်တ ত্ত্ব ဝါရှိတယ်တကယ်အခိုင်အမာသဘောရှိနေတယ်ပြုလုပ်သူရှိတယ်ခံစားသူရှိတယ်အတ္တရှိတယ်လို့ထင်နေတာအဲ့ဒါဘာလို့နှလုံးသွင်းမှားတာတင့်တယ်တယ်ကြည့်ကောင်းတယ်လို့ထင်နေတာဘာလို့နှလုံးသွင်းမှားတာအဲ့လိုဆိုလို့ရှိရင်အနိစ္စဒုက္ခအနတ္တအတုပကိုမြင်ခြင်းဟာနှလုံးသွင်းမှန်ခြင်းပဲသူရှိမှအခြေခံကြတဲ့နှလုံးသွင်းမှားခြင်းနှလုံးသွင်းမှန်ခြင်းတခုတော့ရှိသေးတယ်အဲ့ဒါဘာလို့ဆိုတော့စိတ်စေတနာရဲ့စွန့်ရည်တက်တည်ကိုနားမလဲဘူးဘဝရဲ့ကောင်းခြင်းဆိုခြင်းတွေဟာတော်သူဖြစ်ရှင်လို့ဖြစ်နေတာပါလို့နော်ကောင်းခြင်းဆိုခြင်းရဲ့အကြောင်းတရားဖြစ်တဲ့
စိတ်စေတနာကောင်းခြင်းစိတ်စေတနာဆိုခြင်းဆိုတဲ့အကြောင်းတရားကိုသူမသိဘူးမမြင်ဘူးနားမလည်ဘူးအဲ့ဒါပါတော့အလွန်ကြီးမားတဲ့ဆိုရတဲ့အာယုန်ဒီတော်မနေတိကာရပဲဟုတ်လားစိတ်စေတနာရဲ့စွမ်းဤတ္တတွေကိုမြင်တယ်ကောင်းမွန်တဲ့စိတ်စေတနာလေးကချမ်းသာခြင်းအကျိုးရလက်ကိုဖြစ်ထွန်းစေတယ်ဆိုရတဲ့စိတ်စေတနာကတော့ချင်းရတဲ့အကျိုးရလက်ကိုဖြစ်ထွန်းစေတယ်လို့မှန်မှန်ကန်ကန်သိတယ်မြင်တယ
မျိုးရှိတယ်ဟုတ်ပြီနော်ကံကံရဲ့အကျိုးကိုမသိတာနေဆာဒုက္ခအတ္တသူဘလို့ထင်းနေတာနှလုံးသွင်းမှားယွင်းမှုဘယ်နှခုလို့ငါမျိုးအဲ့ဒီနှလုံးသွင်းမှားယွင်းမှုလည်းရှိမယ်ကောင်းတဲ့အာယုန်နဲ့လည်းတွေ့မယ်ဆိုရင်သေချာပေါက်ရာဂမီးတောက်ဟုတ်လားနှလုံးသွင်းမှားယွင်းမှုလည်းရှိနေမယ်ဆိုးတဲ့အာယုန်နဲ့လည်းတွေ့မယ်ဆိုရင်သေချာပေါက်ဒေါသမီးတောက်ဟောလောဘဒေါသမောဟမီးတို့ရဲ့ဘဝတို့အကြောင်းတရားတွေကိုတွေ့ရတယ်နော်ဟုတ်လားဒါတွေကအကြောင်းပဲဖြစ်နေတာမဟုတ်ဘူးဆိုတော့ဘုံတို့မြင်တဲ့ရမယ်အဲ့လို့ဆိုရင်ဒီမီးတောက်တွေကဘလို့အကျိုးရလက်တွေကိုဆက်ပြီးတော့ဖြစ်ထွန်းစီမယ်လေစောစောကဒေသနာထဲမှာအရေးအမြတ်ပါသွားပြီနော်ဒီမီးတွေတောက်လာရင်ဒုစရိုက်မှုတွေဖြစ်လာလိမ့်မယ်ဒုစရိုက်မှုတွေဖြစ်လာလို့ရှိရင်အပယ်လေးပါးတည်းဟူသောအကျိုးရလက်စုတွေထွက်ပေါ်လာလိမ့်မယ်လို့အဲ့ဒါလို့မြတ်စွာဘုရားကအဆုံးစွန်ထိမြင်ပြထားတာအဆိုးဆုံးအကျိုးရလက်ထိမြင်ပြထားတာငရေထိဆင်းရလိမ့်မယ်လို့ပြောတာပဲဟုတ်လားလောဘမီးဒေါသမီးဟာဘယ်မီးထိကူးဆက်သွားနိုင်လို့ဆိုရင်အဝိဇ္ဇီမီးထိကူးဆက်သွားနိုင်တယ်ဟုတ်တယ်မဟုတ်လားဒါကိုပြောတာနော်ဒါကြောင့်သူတို့ရဲ့အကြောင်းသဘောအကျိုးသဘောတွေကိုဘုန်းဘုန်းတို့ဟာမြင်ရမယ်အဲ့လို့ဆိုရင်ဒီမီးတွေကိုနှိမ့်သက်ခြင်းတယ်ဆိုရင်ဘယ်လိုလုပ်မလို့ဆိုရင်အာယောနိတောမနတိကာရမဖြစ်အောင်လုပ်ရမယ်ယောနိတောမနတိကာရဖြစ်အောင်လုပ်ရမယ်နော်စိတ်စေနာရဲ့စွမ်းရည်တတ္တိကိုသိမြင်နားလည်ခြင်းကံကံရဲ့အကျိုးကိုသိမြင်နားလည်ခြင်းဆိုတဲ့အခြေခံတမာဒိဋ္ဌိအားကောင်းအောင်မွေးမြူရမယ်ပြိုးထောင်ရမယ်ဟုတ်လားအမြဲတမ်းစဉ်းစားပေးရမယ်ငါစိတ်ကောင်းကလေးမွေးဖို့လိုတယ်ကောင်းမွန်တဲ့စိတ်ကလေးကချမ်းသာတဲ့အကျိုးရလက်ကိုအမြဲတမ်းဖြစ်စေမှာငါစိတ်ယုံမှမွေးလို့မတင်တော်ဘူးစိတ်ယုံမှရဲ့အကျိုးရလက်ဟာဆင်းရဲခြင်းကလွယ်လို့တရားမရှိဘူးလို့ဒီအတွေးကိုဒီအမြင်မှန်ကိုဖုံးဖုံးတို့ကအားကောင်းအောင်ပါလို့မလို့ကြိုးစားရမယ်ဟုတ်လားပြီးလို့ရှိရင်အနိစ္စဒုက္ခအနတ္တအတုပကိုမြင်တဲ့အမြင်ကိုထက်သန်အောင်ခိုင်မာအောင်လည်းဘာလို့ရမလို့ကြိုးစားရမယ်။မြေတမ်းပြောင်းလဲနေတာဆိုတာကိုသိအောင်ကြိုးစားရမယ်။မကောင်းမွန်တဲ့သဘာဝတွေဆိုတာကိုသိအောင်ကြိုးစားရမယ်။ပုဂ္ဂိုလ်တ attva မရှိတဲ့သဘာဝသူ့ဟာသူ့အကြောင်းကျိုးဆက်ဖြစ်ပေါ်ပြောင်းလဲနေတဲ့တန်ဖိုးမဲ့သဘာဝတွေဆိုတာကိုသိအောင်ကြိုးစားရမယ်။မတင့်တယ်တဲ့သဘာဝတရားတွေဖြစ်တယ်ဆိုတာကိုသိအောင်ကြိုးစားရမယ်။ဟုတ်လား။ဒါကတစ်လုံးနဲ့ပြောတာပေါ့နော်။လောဘဒေါသမောဟမီးကိုငြိမ်းချင်တယ်ဆိုရင်ဘယ်နည်းနဲ့ငြိမ်မလို့ယောနိတောမနတိကာရအာကောင်ကြိုးစားတဲ့နည်းနဲ့ငြိမ်ရမယ်ပေါ့ဒီနေရာမှာဘုန်းဘုန်းတို့အသေးစိတ်ညွှတ်စွာဗျာမီးငြိမ်မှုငြိမ်နည်းကိုသူ့မီးနဲ့သူ့ရေသူ့ယောဂနဲ့သူ့ရှေတဲ့အောင်ပေးထားတဲ့ဒေသနာလေးတစ်ခုလည်းရှိတယ်အဲ့ဒါကဘယ်မှာတွေ့ရတုံးဆိုတော့ဣတိယုတ်ပါဠိတော်မှာတွေ့ရတယ်နော်ဣတိယုတ်တကဆိုတာကနော်ရှင်မခုတ်ဆုပ်တရာဟောတာဟုတ်လားမြတ်စွာဘုရားကြီးကနေ나ယူခဲ့တဲ့တရားတွေကိုသူ့ရဲ့အရှင်သခင်ဖြစ်တဲ့သမာဝရီမိဖုရားအမှုပြုတဲ့မိဖုရားတွေကိုပြန်ပြန်ပြီးတော့ဟောထားတာကိုတစ်ချိန်မှပြန်ပြီးတော့မှတ်တမ်းတင်ထားတာနော်ခုံစုတ်တရာဟောထားဣတိယုတ်ဆိုတာရှိအဲ့ဒီဣတိယုတ်ပါဠိတော်ထဲမှာအဂိတုတ်တံဆိုပြီးတော့မြတ်စွာဘုရားဟောတာကိုတစ်ဆင့်ပြန်ပြောတာမိ၃မျိုးရှိတယ်ရာဂကိဒေါသကိမောဟကိဆိုတော့ကပြောတယ်မိ၃မျိုးအဲ့ဒီတုတ်တန်ထဲမှာထူးခြားတာကဒီမီးသုံးပါးကိုဘလို့ရေနဲ့နှိမ့်သက်မလဲဆိုတော့နီလန်းထည့်ပြီးတော့ပေးထားဟုတ်လားဒီမီးသုံးမျိုးကိုဘလို့ရေနဲ့နှိမ့်သက်မလဲဆိုတော့နီလန်းသုံးမျိုးပေါ့နော်အဲ့ဒါကိုမြတ်စွာဘုရားရဲ့နော်ဟောတဲ့အတိုင်းရှင်မခုတ်ဆုပ်တတာဘလို့ပြန်ဟောတာလို့ဆိုရေစရတ္တိန်ဒီဝါယုတ်တာတမန်တန်ဗုဒ္ဓသာသနေတေနိဗ္ဗာပင်တိရာခဲကိနိစ္ဆံအတုပတိညေနောဒီမြတ်စွာဘုရားဆုံးမထားတဲ့သာသနာတော်မြတ်ကြီးမှာဉာဏ်ရှိကြတဲ့ပုဂ္ဂိုလ်တွေဟာနေရောညာရောစူးစားကြတဲ့အထုတ်ကြတယ်ဘလို့အထုတ်ကြတော့ဆိုတော့ရာခဆိုတဲ့မိတော့ကိုအတုပဆိုတဲ့ဘာဝနာကိုပွားများခြင်းဖြင့်ငြိမ့်သက်ကြတယ်တေနိဗ္ဗာပင်တိရာခကိနိစ္ဆံအတုပတင်ကြီးတော့ဟုတ်လားယောဂီတို့မနေ့တိုင်းနားထောင်ပြီးတော့နှလုံးသွင်းပြီးတော့နေကြတယ်ဘာဝနာ၅မျိုးထဲမှာအတုပဘာဝနာဆိုတာမပါဘူးလားပါတယ်နော်မိမိခန္ဓာသူတော်ဘာခန္ဓာတို့ရဲ့မတင့်တယ်တဲ့သဘာဝနော်ဆက်စုပ်ဖွယ်သဘာဝနော်ယွန်ရှားဖွယ်သဘာဝအနတ်မကောင်းတဲ့သဘာဝ
ဒီလိုဆက်စုပ်ရုံရှာပွဲတဘာဝတရားတို့ဖြင့်တိဆောက်ထားတဲ့ခန္ဓာအစုကိုဉာဏ်နဲ့တခုချင်းစစ်ဝေဖန်ပြီးတော့ဆင်ကျင်တာ။သုံးတဲ့နှစ်ခုထာတာပဲเนาะ။ဆာမေမွေးဉ္ဇီတိလက်တိအစရှိသဖြင့်ခန္ဓာရဲ့တိဆောက်ထားတဲ့တဘာဝကိုအမှန်ကန်စဉ်းစားတာဆင်ကျင်တာနှလုံးသွင်းတာအဲ့ဒါဘာလို့ခေါ်တော့အတုပဘာဝနာ။အဲ့ဒီအတုပဘာဝနာဒီဟုသောရှိဟာ ဘယ်မီးကိုငြိမ်ဖို့အတွက်အထူးပြုထားတဲ့ရည်လေလို့မြင်။ရာဂမီးကိုငြိမ်ဖို့အတွက်အထူးပြုထားတဲ့ရည်ပဲ။ဟုတ်လား။ဒါကြောင့်ရာဂမီးကိုငြိမ်ကျင်နေဆိုရင်အတုပဘာဝနာကိုအသုံးပြုရမယ်လို့နားလည်ရမယ်ပေါ့။ဟုတ်လား။ပြီးတော့ဘာပြောတော့။ဒေါသကိန်ပါဏမေတ္တာယနိဗ္ဗာန်ပင်တိနရုတ္တမမောဟကိန်ပါဏပညာယရာယနိဗ္ဗေဒဂါမိနိ။ဒေါသမီးကိုကြာတော့မြင့်မြတ်တဲ့ပုဂ္ဂိုလ်တွေဟာမေတ္
ဒီကနေ့ယောဂီများကိုတနေ့တာစွမ်းအာရမြတ်စွာဘုရားရဲ့ဤဖြင့်ညစ်တရားဤတဲ့အဲ့တော့ဒါကစဉ်းစားတဲ့အလွန်ကောင်းတယ်။မြတ်စွာဘုရားဘုန်းတို့ရဲ့စိတ်နှလုံးမှာလောင်နေဒေါသမီးဟာဘယ်ပေါ်မှာလောင်နာတော့ဘာကိုအကြောင်းပြုပြီးတော့လောင်နာတော့ဆိုရင်ကိုယ်အနည်းဝန်းကျင်မှာရှိတဲ့လူသားတွေကိုအကြောင်းပြုပြီးတော့ပဲလောင်နာကိုယ်နဲ့တည်တဲ့လူတွေကိုပဲအကြောင်းပြုပြီးတော့လောင်နေတာ တမဲတွေကိုအကြောင်းပြုပြီးတော့လောင်တဲ့ဒေါသမီးအလွန်ရှားတယ်ဟုတ်လားတတိယဆန်တွေကိုအကြောင်းပြုပြီးတော့လောင်တဲ့ဒေါသမီးအလွန်ရှားတယ်ကိုနဲ့မတိတဲ့လူတွေကိုအကြောင်းပြုပြီးတော့လောင်တဲ့ဒေါသမီးမရှိသလောက်ရှားတယ်ဒေါသမီးလောင်တာဘာကြောင့်လောင်ရတာတော့ကိုနဲ့တိတဲ့လူတွေကြောင့်ပဲလောင်နေကြတာပဲလေတိတာမှယဉ်ယဉ်နီးနီးတိလေလေလောင်လေလေပဲဟုတ်လားအဲ့ဒါယဉ်နီးတဲ့လူတွေကိုတတိထားဒေါသသူတို့ဘော
အဲ့ဒီဒေါသမိကိုညှိရမယ်။အဲ့တော့ဘုန်းကဒီတရားလေးကိုပြောမယ်ဆိုတော့မနေ့ကတစ်ချက်စဉ်းစားမိတယ်။အော်ရာဂမီးလောင်တယ်ဆိုတာလည်းပဲဒီကိုနဲ့တိတဲ့လူသားတွေကိုအကြောင်းပြုပြီးတော့ပဲရာဂမီးကလောင်တာ။ကျွတ်တို့ရဲ့အကြီးမားဆုံးသောဆွဲမဲ့မှုတွေဟာဘယ်ပေါ်မှာဖြစ်နေတာလို့မေး။နံပါတ်1ကကိုယ်ခန္ဓာကိုယ်ပေါ်မှာဖြစ်တာ။နံပါတ်2ကကိုယ်နဲ့ယဉ်နီးတဲ့ပုံကိုယ်တွေရဲ့ခန္ဓာတွေပေါ်မှာဖြစ်နေတာ။ဟုတ်တယ်မဟုတ်လား။သက်မဲ့တွေပုံမှာဖြစ်တဲ့ຢາກတဲ့သက်ရှိတွေပုံမှာဖြစ်တဲ့ຢາກကပို့ပြီးတော့ပြင်းထန်တယ်ဟုတ်လားသက်ရှိတွေမှာထက်ဆန့်ကျင်ဘက်เนาะဒီဘာဝရုပ်မတူတဲ့အဋ္ဌိဘာဝပုံဘာဝခေါ်တာပေါ့ယောက်ျားမင်းမเนาะဆန့်ကျင်ဘက်တွေရဲ့အပေါ်မှာဖြစ်တဲ့ຢາກကပို့ပြီးတော့ပြင်းထန်တယ်ဟုတ်တယ်မဟုတ်လားဒါကြောင့်မလို့ဒေါသမီးလောင်တာလည်းပဲဒီကိုယ်နဲ့တည်တဲ့လူတွေပုံမှာပဲအကြောင်းပြုပြီးတော့လောင်တာຢາກမီးလောင်တာလည်းပဲကိုယ်နဲ့တည်နေတဲ့လူတွေရဲ့ပုံမှာပဲအကြောင်းပြုပြီးတော့လောင်နေတာဟုတ်တယ်မဟုတ်လားဒါကြောင့်ရာဂမီးကိုကြတော့အတုပနဲ့ညှိရမယ်ဒေါသမီးကိုကြတော့မေတ္တာနဲ့ညှိရမယ်လို့ပြောတာအလွန်မှသဘာဝကျတယ်ပေါ့အတုပဆိုတာလည်းတသရှိတွေပုံမှာပဲဘုံဘုံတို့နော်ထင်အောင်မြင်အောင်ဘာလို့ကြတာတို့ပွားများကြတာမေတ္တာဆိုတာလည်းဒီတသရှိတရားတွေကိုပဲရည်ရွယ်ပြီးတော့ဘုံဘုံတို့ဘာလို့ကြတာတို့ပွားများကြတာစူးစမ်းကြတာဟုတ်လားတသရှိတရားတွေကိုအာယုံပြုတ်ပြီးတော့မှမေတ္တာဆိုတာဖြစ်တာဟုတ်လားဒါကြောင့်ဘုံတို့ຢາກາມີດົນດາມີကိုໜှိမ့်ຕັດຜູ້ເນາະຈູບານອັດທົກແດ່ຂາໄດ້ມາດີອັດທຸບານແນ່ມິດຕາໂອ້ພຸມມະນຸວ່າຕະດິຍາບໍ່ຫຼົມເບາະເນາະດາຈັ່ງອົນຕັດຕະວາດີແຍປໍມາເນາະກ້ອງຊາຕີຈິນແດ່ສີຊັ້ນຊາຕີຈິນແດ່ສີດາແຍມິດແມັດບົງອຈູຈີບົງໂອ້ນ້າເລໄປເດີ້ດີມິດຕາດັດກໍອ້າກ້ອງອໍພຸມມະນຸວ່າເລຈິນແທ້ແນ່ບໍເນາະອັນດໍເບມີໂອ້ເບຍິນແນ່ໜှိမ့်ຕັດຢາມາເລສືເດနော်သူမီးနဲ့သူ့ရေသူ့ယောဂနဲ့သူ့ဆေးတက်အောင်ပေးထားတယ်ဆိုတာဒါကိုရည်ရွယ်ပြီးတော့ဘုံဘုံကပြောတာဟုတ်လားအေးနောက်ဆုံးမောဟဂိပနာပညာယယာယနိဗ္ဗေဒဂမိနိမောဟဆိုတဲ့မီးကိုကြတော့ပညာဆိုတဲ့ရေနဲ့အိမ့်သက်ရတယ်တဲ့အဲ့ဒီမှာပညာကိုမြတ်စွာဘုရားဘယ်လိုလေးပဲဖွင့်လို့ဆိုယာယနိဗ္ဗေဒဂမိနိနော်ကိလေသာအဆိုင်ခဲကိုဖောက်ခွဲဖျက်ဆီးပြစ်နိုင်တဲ့အစွမ်းရှိတဲ့သဘာဝတရားလို့အလိုအိမ့်ပဲဖွင့်တယ်ပညာဆိုတာဘာတော့ဆိုတော့အမှန်ကန်သိမြင်နားလည်မှုเนาะအမှန်ကန်ဆိုတာဒီနေရာမှာတလုံးနဲ့ဘုံဘုံတို့ထိအောင်ပြောရရင်ပြောင်းလဲနေမှုလို့ဆိုတဲ့အနေဆာကိုသိတယ်ကျိုးကြီးတို့ဒါကိုသိအောင်ထိုင်ပြီးတော့စူးစမ်းနေတာလို့လည်းပဲနားလည်ရမယ်ဟုတ်လားအဲ့တော့ဒီအနေဆာကိုသိမြင်နားလည်မှုပညာဟာလောဘဒေါသမောဟကိုဖျက်ဆီးနိုင်စွမ်းရှိမရှိဆိုတာကိုကိုယ်ပိုင်ဉာဏ်နဲ့သိအောင်စဉ်းစားကြည့်ဟုတ်လားမြတ်စွာဘုရားရဲ့ဒေသနာကိုเนาะ
စဉ်းစားပြီးတော့နာယူတာကပို့ပြီးတော့လင်းနေတဲ့အတိတ်ပဲကိုဆောင်းတယ်နော်မြတ်စွာဘုရားဒီမှာဘယ်လိုပြောတာလဲကိလေသာဆိုင်ခဲကိုဖောက်ခွဲဖြည့်ဆည်းပြည့်နိုင်တဲ့အစွမ်းရှိတဲ့ပညာအနိစ္စကိုသိတဲ့ပညာသည်လောဘဒေါသမောဟကိုဖြည့်ဆည်းနိုင်စွမ်းရှိတယ်ဒီလိုပြောတာဟုတ်လားအဲ့ဒီပညာဒီဟူသောရှေးဟာဗာမီးကိုညှိတက်တဲ့နေရာမှာအသုံးပြုရပါတော့မောဟမီးတဲ့ဟုတ်လားအဲ့တော့မီး၃မျိုးကိုရေ၃မျိုးဖြင့်ညှိတက်ရမယ်ဆိုတာကိုဖော်ပြထားတယ်ဗာတုတ်တန်တယ်တော့ဒီတုတ်တန်ကလည်းအဂိတုတ်တန်အဲ့တော့ဘုံတို့ပြောနေတာလေးတွေအကုန်လုံးစုံသွားပြီလို့ဘုံဘုံထင်ပါတယ်ဟုတ်လားအဲ့တော့ပြောကြတာလေးတွေပြန်ပြီးတော့အနစ်ချုပ်ကြည့်မယ်နော်လူတိုင်းလူတိုင်းငြိမ်အေးမှုကိုလိုချင်ကြတယ်ရချင်ကြတယ်တံပိုးထားကြတယ်ဟုတ်လားငြိမ်းအေးမှုကိုတံပိုးထားကြတဲ့ပုံကိုယ်တွေလိုလားတောင့်တကြတဲ့ပုံကိုယ်တွေဟာဘာကြောင့်ပူနေတာလဲလောင်းနေတာလဲဆိုတာကိုအရင်သိဖို့မလိုဘူးလားဘာကြောင့်ပူလောင်းနေကြတာတော့ဆွဲမဲ့မှုမကျေနပ်မှုအမှန်မသိမှုဒီမီသုံးမျိုးကလောင်လို့ဒီစိတ်ဟာပူရတာဒီမီသုံးမျိုးဟာစေတသိက်တရားနော်စေတသိက်ဆိုတာဘယ်ကိုမှီပြီးတော့ဖြစ်တာတော့စိတ်ကိုမှီပြီးတော့ဖြစ်နေတာဟုတ်လားဒီမီသုံးမျိုးနဲ့စန့်ကျင်ပဲဖြစ်တဲ့အလောဘအဒေါသအမောဟကလည်းပါလေစေတသိက်ပဲသူလည်းပဲမီးပြီးတော့ဖြစ်တာတော့စိတ်မီးပြီးတော့ဖြစ်တာအဲ့ဒါယောနိတောမနတိကာရအာကောင်းရင်အလောဘအဒေါသအမောဟဖြစ်မှာပဲယောနိတောမနတိကာရအာမကောင်းဘူးနေရာတကအယောနိတောမနတိကာရတွေကြီးဥစည်းနေတယ်ဆိုရင်တော့လောဘဒေါသမောဟတွေကြီးဖြစ်နေမှာဟုတ်လားလောဘဒေါသမောဟဖြစ်ပြီးဆိုရင်တော့အဖြစ်ခံတဲ့ဒီစိတ်ဟာဘာဖြစ်မလို့ပူပါလိမ့်မယ်လောင်ရလိမ့်မယ်ပူယုံလောင်ယုံနဲ့ရက်နေမယ်လို့ထင်လားဘာလို့ဥမာတော့ဒူးစရိုက်မှုတွေကိုလှုပ်အောင်မှာကြီးလာရင်ကြီးလာသလောက်အဲ့ဒီဒူးစရိုက်မှုတွေကဘယ်ထိမီးကူဖို့အတွက်ဆက်သွဲနေတာတို့ငရဲထိမီးကူဖို့အတွက်ဆက်သွဲနေတာဒါကြောင့်ဒီမီးတွေအကြောင်းကိုကျွမ်းကျင်အောင်ဘုံဘုံတို့ပြောပြရအောင်နော်ပထမတုတ်တန်ကမီးဘယ်နှမျိုးပြောတော့ခုနှစ်မျိုးပေရှားပြရမယ်မီးသုံးမျိုးဗာမီးတွေတော့ရှာကဒေါသမောဟအလေးကလေးပြုတ်ပြီးတော့လေးလေးစားစားပူဇော်ပတ်သားရမယ်ဆက်ဆံရမယ်မိဟာ၃မျိုးအာဟုနေယခိဆိုတဲ့မိဘကဟပတခိလို့ဆိုတဲ့အိမ်သူအိမ်သားဒက္ခိနေယခိလို့ဆိုတဲ့သူတော်ကောင်းဟုတ်ပြီနော်နောက်ဆုံးခုနှစ်ခုမြောက်မိကတော့ပဂရိမိပေါ့ဟုတ်လားနောက်ပိုင်းမှာဟောလိုက်တဲ့အဂိတုတ်တန်ကြတော့ဖေရှားပြရမယ်မိသုံးမျိုးကိုနှိမ့်တက်ရမယ်ရေသုံးမျိုးတနည်းအားဖြင့်နီလန်းသုံးမျိုးကိုပေးထားရာဂမိကိုဗာနဲ့ညှိမယ်တော့အတုဘဘာဝနာနဲ့ညှိရဒေါသမိကိုမေတ္တာတရားနဲ့ညှိရမောဟမိကိုပညာဆိုတဲ့မိနဲ့ညှိရမယ်ပညာကိုကြတော့နားလည်ဖို့ကြိုးစားရမယ်နော်အတုဘကိုနားလည်ဖို့လွယ်တယ်မေတ္တာကိုနားလည်ဖို့လွယ်တယ်ပညာဆိုတော့ဟိုလိုလိုဒီလိုလိုစိတ်ကနားလည်မှုအားနည်းနေတတ်တယ်တလုံးနဲ့ထိထိမိမိပညာကိုအတိပဲဖွင့်မယ်ဆိုရင်အမြဲတမ်းပြောင်းလဲနေတဲ့မတည်မြဲမှုအနေဆာကိုသိတာဟာပညာအမြဲတမ်းပြီးလိုက်ဟုတ်လားဒီသဘာဝကိုသိလို့ရှိရင်လောဘဒေါသမောဟနော်တစ်ချိန်မှာတေချာပေါက်အပြီးတိုင်းပျက်စီးပေးရလိမ့်မယ်ဒါကြောင့်သူတို့ကိုဖြည့်ဆည်းပြစ်ခြင်းတယ်ဆိုလို့ရှိရင်ကိလေသာဒုတယ်ကိုဖောက်ခွဲနိုင်စွမ်းရှိတယ်ဖြည့်ဆည်းနိုင်စွမ်းရှိတယ်လို့မြတ်စွာဘုရားအမခံပြီးတော့ဟောထားတဲ့ပညာတရားကိုပွားများရမယ်ပေါ့နော်မောဟဂိပနာပညာယယာယံနိဗ္ဗေဒဂါမိနီဒီစကားလုံးလေးအလွန်ကောင်းတယ်ဟုတ်လားဖောက်ခွဲဖြည့်ဆည်းပြစ်နိုင်တဲ့အစွမ်းရှိတယ်တဲ့အဲ့ဒါကိုယောဂီများအဲ့ဒီအကောင်းဆုံးပညာရည်နဲ့အဆိုးဆုံးမောဟမိကိုနှိမ့်သက်ဖို့ကျူစာနေကြတာဆိုတာကိုလည်းသဘောပေါက်ရမယ်ပေါ့ဟုတ်လားဒါကြောင့်ကိုယ့်ကိုပူလောင်အောင်ရှုံ့မြိုက်နေတဲ့မီးတွေကိုအပီးတိုင်းနှိမ့်သက်နိုင်ကြတယ်သူတော်ကောင်းတွေဖြစ်ကြပါစေလို့ဘုံဘုံတို့ဆန္ဒပြုပြီးတော့ဒီကနေ့ကြိုးပမ်းအားထုတ်ကြတဲ့ဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစွတ်စွတ်တွေရဲ့အစွမ်းတက်တည်ကြောင့်ဘုရားတပည့်တော်တို့ဒီမညာပူညာမျက်နှိပ်ပံကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပေးရစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်ရသတည်း